ဓမ္မမိတ်ဆွေယောဂီရဲ့ပေါင်းတော်တော်ကောင်းတို့ရွှေမြတ်မိုးမိုးကုတ်ဓမ္မရိပ်သာမှာညနေပိုင်း online တရားဆခမ်းစတင်ပါပြီ။ယခုအချိန်ဒီရွှေမြတ်မိုးဆရာတော်ဖះဟောကြားတော်မူအတောယထာခန္နေစဉ်ဥပမာပြဝိတ္တုတီခန္တပါတရားတော်မြတ်အပိုင်းနှစ်ကို나ယူကြရမှာဖြစ်ပါတယ်။ယောဂီရဲ့ပေါင်းတော်တော်ကောင်းတို့တရားတော်မြတ်나ယူခြင်းမပြုမီ ພະອາຍຸປັນຊິນເພຕໍມຸດໍມະສວະພະຍາອະນະມໍຕະຕະພິ່ນພະຢາສິຂູກະ rowData ກົງຊູນະມໍຕະຕະພະກວັນໂຕອະຣະຫັນໂຕທັມມະຕະງພຸດທະຕະນະມໍຕະຕະ

သာရဏတော်နှစ်2564ခုနှစ်ကောသတကရေ1382ခုနှစ်ဗျာဒူလာပြိကျော်3ရษနေနှစ်ခရဲနှစ်2021ခုနှစ်ဇန်နဝါရီလ30ရက်နေ့ ရန်က anyway, ုန um ်တိုင်းဒေသကြီးတောင်ဥကလာបမြို့နယ်ပါရမီလန်းအမှတ်၈ចောင်းတိုက်ရွှေမြင့်မုံဘုက္ခုဝိပတနာဓမ္မရိပ်သာចောင်းတိုက်ဤအတွင်း၌ကျင်းပပြုလုပ်အပ်သောအွန်လိုင်းညည့်တရားစခန်းပွဲတော်ကြီးတွင် ဟုတ်ကြခြင်းမြေတော်မူအပ်သောယထာခောနစဉ်ဥပမာပြဝိတौဒီခောနပါတရားတော်ဒီတရားတော်အမြတ်ကိုဟုတ်ကြတဲ့အခါမှာဖြင့်မူလပန္နာတပါဠိတော်အထကရာတို့၌

ဣဒံ पि ဓမ္မေယတနံပဏိတံဣဒေနာသေ신 दु ओठी ဟောတုဣဒဝါယခုမြည့်မြးများလူရှင်တို့ကြည်လင်ွှင်ပြနေထိုင်ကြသည့်ဌာနခမ်းဝါဤလူရွာ၌တော်၎င်း 후라와갈옹나가공바먀도벼바자동토디봉낟도르강대기두와사뚜마하와따인타네야마사디나6비두낟도르강와이단닛대아먀누아또 يان ကိญစ <laughs> <laughs> ီยတนะအချင်း睡ငွေပရမျာသတိအဖြင့်မြပြလဆောသောအချင်းလောကီရတနာအဖျားပြသည်အာတိစင်စမဲ့သွေးရှိ၍နိဗ္ဗာန်ပြည်သို့ဤတထာဂတိနာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဟူသောရတနာနှင့် ဓမ္မတူညီသောနายတနံထေလောကီရဏအဖျာပြာတိနောအတ္ထိစင်စီဤကံအမအဖြင့်မရှိဟုဖြစ်ပါ၏တို့ဤဤတံဤတမေအယံဤဝဓမ္မော ဤမြတ်စွာဘုရားရှင်ကိုယ်တော်မြတ်ဟောကြားတော်မူအတ္တတရားတို့မြတ်သီတာလျင်ဗေနိတံမောမြတ်သောယတနနှစ်သက်ရာမြှူးစေရာယရနာအစေတို့ဖြစ်ပါ၏ဣတိနာသေစိနာဤတို့နှုတ်တံဖို့ထောက်ပြန်၍ ဟောမ္မဇောဆုလိုက်ရသောဝစီသစ္စာပနာမကုသကံစေရနာကြောင့်တေတုံမကံမွိဋ္ဌိရှင်မြနှင့်တက ्वा สวากายกาสวฑาอิกามาอปองเตยานาจะตุยหะศีลูปิตุปิตาอปองกะบาตุกะบาตาอปองตรองกองตุอังตะปะระยะขุอะเชิงยะขุกาละมะอะสะปิอยู่ยิ नैवं तु यौति दै အောင် तोसैय दखना काल बलं तुवोठी अनायोगा किंसेनक्वा लये गोसै न ဖြ um, ာ चंम चंतायिं सीजा कोंदी होदु होंदु စင်စစ်မတွေ့ဖြစ်ကြပါစို့တတိတတုတာတုမနိယကတော့ငါခေါ်ကြပြီခဲ့တဲ့ ยถาขณนะเส้นอุปมาปะวิทौติขนะบาเตยตอมญะโกเสร็จไปတော့นาชะยะอ๋อเมสวาพะย่าสิงกรอมญะจีอิฌาติเฉชวยมวยะหมิဖြစ်เตกะปิลาวอหมิยกะปิลาวอภีเนี่ยมะณีมะเวม ဓောနပုံနာယွာဆိုတာရှိပါတယ်အဲ့ဒီဓောနယွာပုံနာအဲ့ဒီဓောနပုံနာယွာမှာတရေင်းသုံးနေထိုင်ပြီတော့သာသနာပြုတော်မူနေတယ်အရှင်မြတ်ကတော့မန္တာနီပုံနေမကြီးရဲ့ဒါဖြစ်တဲ့အရှင်ပုံနာမထေရ်မြတ်ဖြစ်ပါတယ် อเส็งปุญณะมถิญญัตติเตยหอเตยาปยะเณญามะอัตตาสงอะก้องสงหลุขอเเละอีตระยะฑูโกเลยยาชิรุกูวาระอะธุอาภิเณอเส็งปุญณะมถิญญัตติทูจาเเละกงยีกะชะหะอะติ ชะหะอังเอทุโกเตยยะยอออเรเนียมาภิญเฑอัตตาสงจิตติยะหันทังฆาโรฌินญะตุกาเตอะลันเนตะจิญญูจะเตแทจองเลยเอริเนเปมาสรุสิอะศีปุณณมะถิญญะเยกงตะเรฮาอิมตะมาปะณะนิโดเต အရှင်ပုံနာမထေမြတ်သည်မိမိကိုယ်တိုင်ငားလဲအဘိစ္စဂုံနှင့်ပြေဆုံးတော်မူ၏အခြားသောပုဂ္ဂိုလ်တို့ကိုအဘိစ္စဂုံနှင့်ပြေဆုံးအောင်လဲဆုံးမတုံသင်တော်မူတတ်တယ်အရှင်ပုံနာမထေမြတ်သည် ကိ sure no ုယ်ရင်းကလေတန်တု ద్ధి ဆိုတဲ့ဂုံနဲ့ပြေဆုံးတော်မူလေတပည့်သာဝကတို့ကတန်တု ద్ధి ဂုံနဲ့ပြေဆုံးအောင်လဲဆုံးမတုံသင်တတ်တဲ့ဟေယံဘုံနာမထေမြတ်တိကိုယ်ရင်းကလေဝိဝေကဂုံနဲ့ပြေဆုံးတော်မူရဲ့ တပိသာဝကယဟန်တော်အရှင်မြတ်တို့ကိုလေဝိဝေကဂုံเนี่ยပြေ송အောင်သုံးมาទုံ تن တော်မူတတ်တယ်။ကိုរိုင်ကလည်းအတန်တက္ကာလို့ခေါ်တဲ့ဂုံနဲ့ပြေ송တော်မူတယ်။တပိသာဝကဒီကိုလေဒီဂုံနဲ့ပြေ송အောင်သုံးมาទုံ تن တော်မူတတ်တယ်။ကိုរိုင်ကလည်း အားထုတ်အပ်သောဝရိယနှင့်ပြည့်စုံတော်မူတယ်။သဗ္ဗိတဝဂတုကိုယ်လေဝရိယသာပြီတရားအားထုတ်မှုอย่างအတွေ့တွင်တွင်ဆုံးမတော်မူတတ်တယ်။ကိုယ်တိုင်းကလေသီလဂုံနဲ့ပြည့်စုံတော်မူတယ်။သဗ္ဗိတဝဂတုကိုယ်လေသီလဂုံနဲ့ပြည့်စုံအောင်ဆုံးမတွင်တွင်တော်မူတတ်တယ်။ ကိုယ် རང་ ག་ လေတမာတိဂုံ ਨੇ ပြည့်စုံတော်မူတယ် vartheta tawaka တို့ကိုလေတမာတိဂုံ ਨੇ ပြည့်စုံအောင်ဆုံးမသွန်သင်တော်မူတတ်တယ်ကို རང་ ག་ လေပညာဂုံ ਨੇ ပြည့်စုံတော်မူတယ် vartheta tawaka တို့ကိုလေပညာဂုံ ਨੇ ပြည့်စုံအောင်ဆုံးမသွန်သင်တော်မူတတ်တယ် ကိုယ်တိုင်ကလည်းရဟတ်တဖိုလ်ဆိုတဲ့ဂုံနဲ့ပြည့်စုံတော်မူတယ်။တပိသာဝကတို့ကလည်းရဟတ်တဖိုလ်ဆိုတဲ့ဂုံနဲ့ပြည့်စုံအောင်ဆုံးမတွင်တည်တော်မူတတ်တယ်။ကိုယ်တိုင်ကလည်းပိဿဝခဏညာတို့နဲ့ပြည့်စုံတော်မူတယ် တပိသာဝကတို့ကိုလေပိဿဝခဏညာနဲ့ပြေဆုံးအောင်ဆုံးမတုံသိတော်မူတတ်တည်းတောင်လိုက်တဲ့အခါကျတော့130မျိုးပေါ့ဒီ130မျိုးတို့ကိုဓမ္မဝုထုကာလို့လေခေါ်ရတယ်ရရှင်ပုံဏမထေမြတ်မိမိကိုယ်တိုင်လည်းပဲနဗတ်တေ အပိသခုနဲ့ပြေဆုံးနေတပိတာဝကတို့ကိုလည်းအပိသခုနဲ့ပြေဆုံးအောင်ဆုံးမတွင်တဲ့တဲ့အပိသခုဆိုတာကမြန်မာလိုဆိုလို့ရှိရင်လောဘနှဲတဲ့ဂုံလို့ပြောရတယ်အလိုဆန္ဒနှဲတဲ့ဂုံလို့ပြောရတယ်ဒီနေရာမှာပေါ့အချူသောပုဂ္ဂိုလ်တို့ အကျို့တော်ရဟန်းတော်တို့ဟာလောဘနေတဲ့ဂုံနေမပြေစုံညဘူးတဲ့လောဘနေတဲ့ဂုံနေမပြေစုံညတိအတွက်ကြောက်အတ္တရိษ္ဆာမိမိရတာနေမကြည့်နှပ်ဘူးသူများရတာကိုတဲ့အရာတဲ့လူချင်းနေလောဘတွေဖြစ်နေကြတယ် ဆိုကြပါစို့ယောဂီအပေါင်းတို့ရောခေါင်းတို့မိမိကိုယ်လည်းဒကရကမရိကတင်ငန်းကတ်တယ်အချားသောတန်ဃာတော်ရှင်မြတ်တို့ကိုလည်းတင်ငန်းကတ်တယ်ဒီလိုတင်ငန်းကတ်တဲ့ခါမှာဒကရကမရိလှူတာကတော့အတူတူပဲသူ့စီဝိုင်းစီဆိုလို့ရှိရင်လည်းအချားသောယဟန်တန်ဃာတော်ရှင်မြတ်တွေကိုလည်းစီဝိုင်းစီပဲ ถูกต้องแหละဒီပုဂ္ဂိုလ်ကမိမိရထားတဲ့စီဝံစီလေးကိုကြိပ်ပြီးတော့မကြိတ်နိုင်ဘူးဟိုးယဟတန်ငါတော့အရှင်မြတ်ဒီရထားတဲ့စီဝံစီကိုကြိပ်ပြီးသူများတွေရထားတာကိုဘာလို့လိုချင်တဲ့စိတ်တွေဖြစ်နေတာဓာတ်ကိုကြတော့ယောဂီဘန္တတော်ကောင်းတို့အလိုကြီးတယ်ကိုရထားเนี่ยမကြိတ်နိုင်ပဲ ਨੇ သူများရာကိုလိုချင်တဲ့စိတ်တွေဖြစ်တယ်လို့ပြောရတယ်ဒီလိုပုံပ꼴ဒီလည်းပဲတာဆီကြတာပါပဲနောက်ယောဂီပေါင်းသတော်ကောင်းတို့ပါပိတ်ဆာတယ်တစ်ချို့သောပုဂ္ဂိုလ်တို့ကြတော့တယ်ရောက်မှာတော့အချင်းလိုချင်နေတယ်ရောက်မှာတော့အချင်းနဲ့ဘယ်လိုလိုချင်ညတ်တယ်လဲဆိုလို့ရှိမိမိမှာ တိလတ္တမာတိပညာအစရှိတဲ့ဒီကုန်စည်းစုတွေမရှိဘဲနဲ့ရှည်တဲ့အောင်အောင်ဟန်ဆောင်ပြီးတော့တကားရကမရိကားတဲ့လှူတဲ့ကံမှာလှူတဲ့နေရာမှာလေအတိုင်းအရှည်ကိုမသိဘူးလိုတာတဲ့ပို့ပြီးတော့သူကအများကြီး လူချင်းလည်းအများကြီးယူတယ်ဒီလိုပုံစံတွေလည်းရှိတာပဲတဲ့နောက်နဘာတော့မဟိစ္ဆာတယ်လောဘကြီးမားတဲ့ပုံစံတွေလည်းရှိပြီသူကြားတော့ဘယ်လိုတော့ဆိုလို့ရှိရယ်တီလာလည်းရှိတယ်တမာရီလည်းရှိတယ်ပညာလည်းရှိတယ်သဒ္ဓါတရားလည်းရှိတယ် ตุ๋มมาရှိတယ်တဲ့တီလာတမာရိပညာตระตยาတို့ရှိเจ้าကိုလေသူอ่ะจွားတယ်ตี้အောင်လဲပဲပြောတယ်အဲ့ဒီကဲသူပြောရုံနဲ့မကဓကရကမရိကလှူလက်ခံမှာလေလူတာတဲ့သူကပူပြီးတော့သူอ่ะအလှူခံတယ်လူတာတဲ့ပူပြီးတော့သူကရဲ့ရှူတယ် အရှင်ပုံနမထေញညအစရှိတော်ရဒခေယဟနာတတော်ကောင်းကြီးကြီးကြတော့နံပါတ်1ပုဂ္ဂိုလ်လည်းမဖြစ်အောင်နေထိုင်တယ်နံပါတ်2ပုဂ္ဂိုလ်မဖြစ်အောင်လည်းနေထိုင်တယ်နံပါတ်3ပုဂ္ဂိုလ်မဖြစ်အောင်လည်းနေထိုင်တယ်ဟောအရှင်သာရိပုတ္တရာအရှင်မဂ္ဂသပယနေ့ဟောပြတဲ့အရှင်ပုံနမထေရုံညကြတော့အပိ္ပိစ အလူနေတယ်တဲ့အလူနေတယ်တဲ့ဘလောက်ထီရောင်မင်းယောဂီပုံတော်ကောင်တို့အလူနေတယ်လဲဆိုလို့ရှိရင်သူတရာတရားရှိတယ်တရာတရားရှိတာကိုသူလူမသိအောင်နေတယ်ဆိုကြပါစို့အခုခေတ်စကားနဲ့ပြောမယ်ဆိုလို့ရှိရင်သူတရားအာထုပ်တယ်တရားအာထုပ်မှာမသိအောင်သူနေတယ် သူပရိတ်တိရွတ်တယ်ပရိတ်တိရွတ်တယ်လို့လူလဲកោម ᅡ ទៅចွားမនីဘူးបဋឋាននេះရွတ်တယ်បဋឋានရွတ်တယ်លុទូចွားမនីဘူးតរតរះតាណែពិសំណែតរតរះရှိတယ်លុទូចွားမនីဘူးតောតាបံភេទទេតောតាបံភេទមិនម័តិអំកូទូនីទេ တရကံဖြစ်တယ်တရကံဖြစ်မှမသိအောင်ကိုသူနေတယ်အနာကံဖြစ်တယ်အနာကံဖြစ်မှမသိအောင်ကိုသူနေတယ်ယဟနာဖြစ်တယ်ယဟနာဖြစ်မှမသိအောင်ကိုသူနေတယ်တရကပြထားတာကတော့ဓမ္မသောကမင်းတရားကြီးလက်ထက်မှာယဟနာမထေမြတ်ကြီးတစ်ပါးရှိတယ် เยหะนาတော့ယေဟန္နာပဲတူကို့တဲ့တခရကမဒီကယေဟန္နာမှန်းကိုမသိကြဘူး။ဘာဖြစ်လို့လဲဆိုလို့ရှိရင်သူဝਿੱတ်တဲ့သင်္ကသူယုံတဲ့သင်္ကသူไก่တဲ့သပိတ်အာလုံးပေါင်းလိုက်တဲ့အခါကျမှတမတ်တော်မှာတံမှု့လေ။ပြောရမယ်ဆိုလို့ရှိရင်သဲမိုင်ကလေတဲ့ဟောင်းนวลนี่มาပေါ့ ေဂတိကလည်းရတဲ့ဟောင်းတော့နေမှာပေါ့တပိကလည်းဦးမင်းယူရင်းပြီးတော့နေမှာပေါ့အဲ့တော့တခါတော့ဓမ္မသောကမင်းတရားကြီးတဲ့ကြောင်းအလှရေစချပွဲတို့ရဟန္တာမထေရမြတ်ကြီးကကြွလာတယ်ကြွလာတဲ့အခါမှာတဲ့တာဝန်ကြတဲ့တဂရကမတိကဘေကကိုရောကြီးလဲမသိဘူး ပေက구တော်ကြီးလည်းမတည်ဘူးမတည်ကြသည့်အတွဲကြောင့်အရှင်ဖေယအပြင်ထွက်နေပါဖေယဒါကတကယ်ကိုထင်ပေါ်ကြော်ကြတဲ့ယဟန်တော်အရှင်မြတ်ဒီနေတဲ့ခမကြီးပါဖေယတကယ်ကိုသီလကုံတမာတိကုံပညာကုံ ਨੇ ပြည့်စုံတော်မူတဲ့ထေကြီးဝါကြီးဆရာတော်သံဃာတော်အရှင်မြတ်ဒီတရင်သုံးနေမဲ့နေရပါဖေယ အရှင်ဘုရားအထဲတဲမဝင်ပါနဲ့ပို့အထင်သိအမြင်သိတဲ့သူကိုတဲ့အပြင့်ကိုနှင့်ထုတ်တယ်အခါမှာတဲ့ယန္တာမထေမြတ်ကြီးရဲ့စိတ်ကြီးကဓမ္မသောကမင်းတရားကြီးဟာတရားတရားအမတ္တမှာကောင်းတယ်တရားတရားအမတ္တမှာကောင်းတယ်ဓမ္မသောကမင်းကြီးရဲ့အလှူကိုငါလို့ သေဟန <hel> ာပုဂ္ဂိုလ်ကအလှ er ူခ <t x 2> ံမိ <ara> ု့ဆိုလို့ရှိရေဓမ္မတောကမင်းတရားကြီးมาတဲ့ဒါနကုသိုလ်နဲ့ပတ်သက်ပြီးတော့တဲ့ပြေစုံနဲ့အကျိုးတရားတွေသူရမှာမဟုတ်ဘူးတဲ့ဒါကြောင့်ငါသည်တဲ့ဓမ္မတောကမင်းတရားကြီးကိုချီးမြှောက်တော့အားဖြင့်သေဟနာဖြစ်တဲ့ငါကအလှူခံရမယ်ဆိုပြီး ยานามเทียญญ์ญาติฮะတဲ့ဒီတကိုးเนี่ยမြေကြီးတဲ့ကိုတက္ခာတော်ဝင်သွားတယ်ပြီးတဲ့ခါじゃมาတဲ့မြေကြီးกะนี่พောက်ถรัลาไปသူတို့อจีสงมเทียญญ์ญาติกูတဲ့ฉှထားတဲ့ณียามาသူก็หนีပြီးတော့อะไรมาရှိတယ် လူဘဝပစ္စည်းတွေကိုအလုခံပြီးတော့သူပြန်သွားတော့တယ်တဘောကတော့ယောဂီပုံတော်ကောင်တို့ယဟာနာဖြစ်ပါသေးခင်နဲ့သူ့ကိုယဟာနာဖြစ်မှာမတိအောင်ကို့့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  နာပတ္တိပိဿယအပိ္ဆာတေနာမဘိဒုတင်္ဂအပိ္ဆာတေနာမဘသံဘဟုတ္တအပိ္ဆာတေနာမဘလီအတီးကမအပိ္ဆာတေအလုနှဲမှုလိမျိုးရှိတယ်အလုနှဲမှုလိမျိုးတို့တွင်တေနာပတ္တိပိဿယအပိ္ဆာဆိုတာက ပစ္စည်း၄ပါးတို့၌အလိုနှဲခြင်းပစ္စည်း၄ပါးတို့ကိုအလိုခန်းခြင်း၌လောဘနှဲခြင်းလို့ဆိုလိုပါတယ်ဆိုကြပါစို့ပစ္စည်းရအပိ္ပ္ပာလို့ခေါ်တဲ့ပစ္စည်း၄ပါးတို့၌အလိုနှဲတဲ့ယဟန်တော်များဟာတဏှာရက္ခမရိကအလိုဒါနာရိပြုလုပ်တယ်ဆိုကြပါစို့ ဒီဒဂရကမ ਧੀ ဒီသရတရားကတော့ကောင်းတယ်တူတော်ပစ္စည်းဥษาကနဲတယ်ဆိုလို့ရှိနဲနဲလေးပဲသူကအလုခံတယ်ဟောဒီဒဂရကမ ਧੀ ကြတော့တဲ့ပစ္စည်းဥษา ਧੀ ကတော့တဲ့အများကြီးချမ်းတာတယ်တိုးတော်သရတရားကြတော့နဲတယ်ဆိုလို့ရှိနဲနဲပဲတဲ့အလုခံပါလေ ဒီပုံကူကြတော့တယ်တရားတရားကလည်းအကောင်းတယ်ပိစီဥ္ဇာရိကလေကျွယ်ဝချမ်းသာတယ်အဲ့ဒီဒကာဒကမရိကနေပြီးတော့အရှင်ဖယားအလိုရှိတာဒီပြောဖယားအရှင်ဖယားလူချင်းတာမှတ်သမက်အကုန်ဖြည့်စစ်ပြိမ့်တယ်အဲ့ဒီကဲတော့ရှောက်ပင်ရှောက်ညာတယ်တူကတော့ तू လိုတာဒီကိုပဲအလှခံတယ် ပူအလိုမခံမှုတဲ့ဒီနေရမထကရာဆေညာကနေပြီးတော့သုံးသပ်ပြထားတယ်ဒီလိုအလိုနေတဲ့ပုံစံတွေဟာတဲ့မယားသေးတဲ့လတ်လာပါဒီလဲတော့ပူရတယ်တဲ့ရှားပြီးသားလတ်လာပါဒီလဲတူကပူပြီးတော့တဲ့ခိုင်နေတယ်ဘာကြောင့်လဲဆိုလို့ရှိရင်တကရကမတိဆိုတာကလေတူကအကဲခတ်နေကြတာပဲ หาดิภูญีก ne ja no, ็โลภจีเด้โธก็เน so ่ๆหูยินตัวก็อะเหมยจีอหลุขั่นเด้ถ้าจังโธหนาวตวาดลุบไม่ဖြစ်ผู้ตวาดลุบไม่ဖြစ်ผู้สุบิ่ดเอริจองเอริภูญีสิตวาดกูไม่ตวาดหรอกเอ้อบ่ผิดตวาดหรอกลัดล่ะบ่อยากหรอกบ่ดีภูญีจ้ะรอเด้โธก็ แน่ๆหลูยินแล้วเว้ยตูว่าแน่ๆนี่อยู่แล้วโธ่กเหมี้ยงๆหลูได้ขาตองมาเว้ยตูว่าอะเหมี้ยงจี้มาหลูจ้าแน่แน่ๆเว้ยหลูกูนางทิยุเว้ยหลูโซบี้ดอตูว่าต๊าเดะเอริผงญีมิ้วจารอตูว่าตะคาหลูยงเน่เลอาไมหยาวณคาตวหลูเร่ နခလူရုံနေလေအာမရဘူး၃ငါးသွာလှူတယ်။၃ငါးသွာလှူရုံနေလေအာမရဘူး၄က၅က၆ခ8က၈ကသွားသွာတယ်။ဒါကြောင့်အလူနဲတဲ့ပုံကိုကြတော့ပူပြီးတော့လှူခြင်းညက်ရတဲ့ပူပြီးတော့ရတဲ့။ဒါကြောင့်ယောဂီဘုံတော်ကောင်တို့ပေးစီအပိ္ဆာပဲ။ပေးစီ၄ပါးတို့နိုင်၏တဲ့။ အလုံးနေတယ်ဆိုတာကသရတရားတော့ရှိတယ်ပစ္စည်းဥစ္စာမရှိဘူးဆိုရင်แน่แน่ပဲသူอ่ะအလုခံတယ်ပစ္စည်းဥစ္စာတွေကတော့အများကြီးကြွယ်ဝချမ်းသာတယ်သရတရားနေတယ်ဆိုရင်တော့แน่ๆကြီးပဲအလုခံတယ်ပစ္စည်းဥစ္စာလည်းညသရတရားကလည်းကောင်းအဲ့ဒီပုဂ္ဂိုလ်မျိုးကအရှင်ဘုရား လိုချင်တာမှန်သမျှပြောဖျゃဆိုရင်တောင်းမှပဲသူ့လိုတာလေးကိုပဲလုခံပါလေတဲ့ဒါကိုပစ္စည်း၄ပါးတို့၌လောဘနေတယ်ပုံပ꼴လို့ပြောရတယ်နောက်နံပါတ်2းကြတော့ယောဂီဘောင်တော်กลางတို့ဒုတင်္ဂအပိ္ဆာဟာတယ်ယဟန်တန်ကတော့အရှင်မြတ်ဒီมาတယ်ဒုတင်73ပါးဆိုတာရှိ ဓုတင်73ပါးရေကမိမိကတဘာတဘာလပတ်တနိုင်လပတ်3ပါးတနိုင်3ပါးပေါ့အထူးသော်ရာသံငါတော်ရှင်မြတ်ဒီလိပဲဓုတင်73ပါးလုံးဆောင်းတဲ့ပုံစံတွေလည်းရှိပါတယ်အဲ့တော့ဘလောက်ပေဓုတင်တွေဆောင်းဆောင်းသူဓုတင်ဆောင်းတဲ့ယဟမမတိအောင်ဖြေွက်ပြီးတော့သူနေနေ ဒုတင်ဆောင်တဲ့ယဟာမမတိအောင်တော့လျှိုဝဲနေတယ်။ယဟာအချင်းချင်းတောင်သူမတိအောင်နေတယ်။အဲ့ဒါကိုကြတော့ဒုတင်ကအပိဿလိုခေါ်ရတယ်။နောက်နဘာသုံးဘဟုတုဒ္ဒအပိဿ။ဘဟုတုဒ္ဒအရာမှလည်းပဲသူကအလိုနေတယ်။ဘာလို့ဆိုလို့ပါလဲဆိုလို့ရှိရင် ဘ ਹੁ တုတ္တနဲ့ပြည်စုံနဲ့ယ ahanan တော်တပါဖြစ်တယ်။ပြီးဒကသုံးပုံဆောင်နိုင်တဲ့ယ ahanan တော်တပါဖြစ်တယ်။သို့တော်သူကိုပြီးဒကသုံးပုံဆောင်တာမတိအောင်သူကနေတယ်။တကယ်စာတ္တပိတဘ ਹੁ တုတ္တနဲ့ပြည်စုံနဲ့ပုဂ္ဂိုလ်ရဲ့လို့မထင်အောင်သူကလျှို့ဝှက်ပြီးတော့နေတယ်။အဲ့ဒါကိုကြတော့ဘ ਹੁ တုတ္တအပိစာခေါ်ပါ သေ Now, ali, ာနာပါတိအဓိကမအပိစ္စအဓိကမဆိုတ ag ာကတရားရှားတဲ့ပုဂ ah ္ဂ ah ိုလ်လို့ဆိုလိုပါတယ်တောတာဘာဖြစ်ပြီးမြဲတောတာဘာဖြစ်မှန်းမသိအောင်နေတယ်သကရာဂံဖြစ်ပြီးမြဲသကရာဂံဖြစ်မှန်းမသိအောင်နေတယ်အနာဂံဖြစ်ပြီးမြဲအနာဂံဖြစ်မှန်းမသိအောင်နေတယ်ယဟနာဖြစ်ပြီးမြဲယဟနာမဖြစ်အောင်နေတယ် အရာကိုအထိကမအပိ္ဆာလို့ခေါ်ရတယ်အထိကမအပိ္ဆာလို့ခေါ်ရတယ်အေးဒါကြောင့်ယောဂီပေါတတော်ကောင်းတို့တူတယ်အပိ္ဆာဒီ၄မျိုးရှိတယ်ဘေဇေယအပိ္ဆာဒုတင်ငါအပိ္ဆာဘဟုဒုတာအပိ္ဆာအထိကမအပိ္ဆာ ဘိဿတရာလေးမျိုးနောက်ຫນဘာနှိကြတော့အရှင်ဘုံဓမထေမြတ်သည်မိမိကိုယ်တိုင်လဲရောင်းရေးခြင်းတို့ခေါ်တဲ့တန်တု္ထိဂုံနဲ့ပြည်စုံมาပြီဤတပိသသာဝကတို့ကိုလဲတန်တု္ထိဂုံနဲ့ပြည်စုံအောင်ဆုံးမသွန်သင်တတ်ပါ၏ ကိုယ်တိုင်လေးပဲတန်တု္ထိကုံနဲ့ပြေဆုံးတယ်။သူတော်ဘာတို့ကလည်းတန်တု္ထိကုံနဲ့ပြေဆုံးအောင်လည်းဆုံးမသွန်သင်ထက်တယ်။အဲ့တော့တန်တု္ထိဆိုတာကရာထာနဲ့ရောင်ရဲခြင်း။ရာထာနဲ့ရောင်ရဲပြီးတော့နေတာကိုသူကတန်တု္ထိလို့ခေါ်ရတယ်။ဒီတန်တု္ထိတရားကိုပဲတန်တော်တာလို့လည်းခေါ်သေးတယ်။ တဟဒုတိယကအလုံးပေါင် so းဖနှပ si ားရှိတ e. လေဆိုလို့ရှ me, ိရင်တော me, ့28ပါရှိတယ်။ဒင်းငန်းမှာ3ပါရှိတယ်။သွားမှာ3ပါရှိတယ်။ကြောင်းမှာ3ပါရှိတယ်။ဆေးပစ္စည်းမှာ3ပါရှိတယ်။ပေါင်းလိုက်လို့ရှိရင်တော့38ပါ။ကဲကြောင်းမှာ3ပါကဘာတော့နဲ့နပတ်၈ ယထာလာဘတ ja ha ja ံတော်တာရတဲ့เจ้าမှာပဲရောင်ရီကြည်နပ်ပြီးတော့နေတယ်ရထဘလတံတော်တာမိမိနဲ့เจ้ามายီအဖြစ်တင့်တင့်ညီညွတ်တဲ့เจ้าမှာသူနေတယ်ယထသာရုပတံတော်တာခ신ပြည့်သလိုပဲတဲ့သူက ແລະယောက် པ་ အောင်နေတယ်တဲ့ກേດາກູແດອແຈແປຊင်ပြပါແມ່ຍະທາລາບຕັນດໍຕາဆိုတာກະຕັນດໍຕກົ່ງຕັນດົກທີກົ່ງແດ piece ສົ່ງແດຍະຫັນເຫຼົ່າດາບາດະກາລະກະມະລະອີກະຕູກູແດໄຕຈောင်းນີ້ສောက်ຫຼຸແດອະດີໄຕຈောင်းເດເບໂຕວ່າຊောင်းແຮ່ປີດໍနေດີ တဂရကမရိကတစ်သားចောင်းဆောက်လှူတယ်ဒီတစ်သားចောင်း ਨੇ ဘယ်သူကဂျေနတ်ရှောင်ရဲ့ပြီးတော့နေတယ်တဂရကမရိကအင်ဘက်ចောင်းကလေးကိုဆောက်ပြီးတော့လှူတယ်ဒီအင်ဘက်ចောင်းကလေး ਨੇ ဘယ်ရှောင်ရဲ့ဂျေနတ်ပြီးတော့နေတယ်ဒါကိုယထလာဘတန်တော်သားလို့ခေါ်ရတာရတာ ਨੇ ရှောင်ရဲ့ဂျေနတ်တယ်လို့သိပေရတာ နောက်နဘာနေ့ယထာဘလတန်တော်သားကမိမိနေတဲ့တဲ့ကြောင့်ကိုသူကနေတယ်ဆိုကြပါစို့တဂရကမ ड़ी ပြူတာကတော့တဲ့သူ့အတွေ့တက်ကောင်းပြီဆိုတဲ့အုပ်တိုက်เจ้าကြီးကိုသူကလှူလှူတယ်သို့တော့သူကဒီအုပ်တိုက်เจ้าနေရင်ချမ်းမရအဖြစ်မကောင်းဘူးမကောင်းသည်အတွေ့เจ้า ကခြားရဟန်းတော်တပါးကနေပြီးတော့တਿੱသာចောင်းလေးရှိတယ်ဆိုလို့ရှိရင်အဲ့ဒီတਿੱသာចောင်းပေါ်မှာနေတဲ့ရဟန်းတော်ကိုတွားပြီးတော့အရှင်ဘုရားတပည့်တော်နေတဲ့အုတ်တိုက်ចောင်းကတပည့်တော်ရဲ့ကျန်းမာရေးနဲ့မတည့်လို့ပါဘုရားအရှင်ဘုရားနေတဲ့တਿੱသာចောင်းလေးပေါ်မှာတပည့်တော်နေပါရစေအရှင်ဘုရားကတပည့်တော်နေတဲ့အုတ်ចောင်းမှာသတင်းသုံးနေပါဘုရား တက်သားကြောင်လေးမှတပီတော်ပြောင်းပြီးတော့နေပေးရစီအဲဒီကဲတော့အပြောင်းအလဲလှုပ်ပြီးတော့နေတာဟုတ်ယထာဖလသန္တောတာလို့ခေါ်ရ아요။နောက်ယထာတာရုပ်ပသန္တောတာဆိုတာကမိမိကတကက်ကောင်းပေးဆိုတဲ့เจ้าကြီးကိုအလုခံရတယ်။တိုးတော့မိမိကဒီเจ้าကြီးကိုမနေဘဲနဲ့ တခြားယဟန်တော်တပါးကိုလီလီညံ့ညံ့နဲ့လူးလီလီညံ့ညံ့နဲ့ထားမိမိကတော့တဲ့အစင်ပြေတဲ့အကြောင်းကလေးမှာပဲသူကပြောင်းနေပြီတယ်။ကောင်းတဲ့အကြောင်းမှာသူကမနေဘူး။မကောင်းတဲ့အကြောင်းလေးမှာပဲသူကနေပြီတယ်။ဒါကိုကြတော့ယထာတာရုပ်ပတန်တော်သားလို့ခေါ်ရ စထာသာတ်ပါသသ။သနင်ပသရ်လ်ထိးတိုင်းမစွနှ်ပသရန်လ်တိးတိုင်းမှ်။စောပေစီနင့်ပါသတ်ရ်လိနီတိုအများအာရှိ်ကာတော်စာသင်တိ်ကရျာသောရိ။သသတုထိကုနှင်ပြစဆုံမျာာကာများတည်။ ဘုန်းကြီးတို့စာသင်တိုက်တွေမှာစာသင်နေကြတယ်။ပထမဆုံးနေခဲ့တာကတော့မုံရွာမြို့မဟာစောတိကารามချောင်းတိုက်မှာစာသင်နေခဲ့တယ်။နောက်ပဲခူးမြို့သာသနာ့မှန်တိုင်ချောင်းတိုက်မှာလည်းစာသင်နေခဲ့တယ်။နောက်ရန်ကုန်မြို့အလုံမြို့နယ်အောင်မင်္ဂလာပါဠိတက္ကတူမှာလည်းစာသင်နေခဲ့တယ်။ ဒီဆရာတော်ကြီးတွေအားလုံးပါ။သင်္ကန်းသလိုရှိရင်လည်းပဲသူတို့ဖြစ်တဲ့လိုဝတ်ကြတာပဲ။ဟိုဘုန်းကြီးတို့မုံရွာမြို့မဟာစောဓိကာရမကျောင်းတိုက်ဆရာတော်ဘုရားကြီးဆိုလို့ရှိရင်ဝတ်တဲ့သင်္ကန်းကသူအပြင်သင်္ကန်းကြီးကိုပဲတော့ဝတ်တယ်။ဒီအပြင်သင်္ကန်းကြီးကိုပဲအရောနေကြွတ်လိုက်ဆေးဆိုးလိုက်အရောနေကြွတ်လိုက်ဆေးဆိုးဝတ်လိုက် နားစုံတော့စီစို့လို့မရဖြူဖတ်ဖြူရောဖြစ်တာလေဝတ်တာပဲဖဏတ်စလို့ရှိရင်တော့တာယာဖဏတ်ကိုပဲသွေးစီးတယ်ဒီအညာရိတ္တမှာကြတော့ဟဲ့တာယာဖဏတ်လို့မခေါ်ဘူးကာဖဏတ်လို့ခေါ်တယ်သွားကာတာယာကြီးတွေကိုတဲ့အဲ့ဒါဖဏတ်လို့ပြီးတော့စည်းတဲ့အတွက်ကြောင့်တော့တာယာဖဏတ်လို့ခေါ်တယ်ဒီတာယာဖဏတ်ကြီးကိုပဲစီးတယ် ဒီဆရာတော်ဘုရားကြီးကို1932ခုနှစ်ကလာမသိဘူးနိုင်ငံတော်အစိုးရကနှီးပြီးတော့အက္ခမပဏိတာဘွဲကရောဘွဲကတဲ့ခါကြတော့တဲ့ဆရာတော်ဘုရားကြီးရဲ့တပည့်တွေကလည်းကဘာဣမာရှိတာကိုနောက်ဆုံးဒီညွှန်ကြားရေးမှုကျုပ်ဦးအမောင်းတို့ဓမ္မစရိယဦးသေးလိုင်းတို့ဆိုတာသူရဲ့တပည့်တွေ ကျော်အချင်းလဲနီးတဲ့သူ့ရဲ့တပည့်တွေတဲ့ဖြစ်တယ်။ရံကုန်မှုကြွလာတဲ့အခါကြတော့ဗောရဆရာတော်ဘုရားကြီးကအဘောကဤတိကတရားအောက်ကသဲမှန်ကတရားအဘောကဤတိကတော့တဲ့အညူရောင်းပေါ့အောက်ကသဲမှန်ကြတော့တဲ့အဲ့ဒါမညူဘူးချိုးစလုံးလိုဘာလိုနဲ့ပေါ့ သီလတဲ့ဖဏကတာယာဖဏအဲ့တော့ဇာယေဆရာကြီးဓမ္မသရိယဥဒိလိုင်းကရှောက်ချင်နေမရှောက်ရဲဘူးဆရာအရင်ဆိုတော့မရှောက်ရဲဘူးမရှောက်ရဲသည့်အတွက်ကြောင့်ဆရာကြီးဦးအမောင်ကိုကအမောင်ဆရာတော်ကြီးကိုရှောက်ပြီးပါအောင်အဘောကသင်ငံကတရားအောက်ကသင်ငံကတရားသီလတဲ့ဖဏကလည်းပဲ ยายพะนาจีชอบไม่ซะมาอ๋อป่วยอะไรมาไม่เด่นได้บะกูก็หมาอยากชอบไปซะมาตูก็เลยคัดจอกๆตลอดเลยไปจอกลูกก็แล้วมาภิ่มาชอบลูกก็แล้วมาภิ่กูเอ้ออะฮะเนี่ยเสียดอกพญาดีตีนงามนี้กูย่องหิ่นอัศจิบไปได้มั้ยพญาดีพะนาห์นี้กูซี้หิ่นอัศจิบไปได้มั้ยพญา ဘာဖြစ်လို့လဲကွာမင်းတို့ကငါနဲ့ငါနဲ့ငါဟုတ်နာပဲငါပဒနဲ့ငါဟုတ်နာပဲမဟုတ်ပါဗျာအခုကကမင်းป่วยဆိုးဝဲဆိုတော့တပ်ပါရဖြစ်အောင်လုပ်ပါဗျာတင်းငန်းလေးလဲတော်မှုပါဗျာဖဏကလေးလဲပြောင်းစီပါဗျာအာတော်တော်ရှုပ်တဲ့ကောင်นี่တော်ပြီကွာမင်းတို့ဘွယ်လဲမလို့ကျင်တော့ဘူးငါပြန်တော့မဖြစ် မနဲကိုတောင်းမှာထားရတဲ့သူတို့ကဖွဲတယ်တို့ encana မဟုတ်ဘူးเนาะယောဂီတော့ဟုတ်လားမနဲကိုတောင်းမှာထားရတယ်အဲ့ဒါနဲ့ဆရာတော်ဘုရားကြီးကိုမောဟံညုကနေပြီးတော့ပူဇော်ဝဲကျင်းပတန်ခါအလုံးကိုဆွမ်းကတင်ခန်းကတော့အဘောဂတစ်យ៉ាងအောက်ကတစ်យ៉ាងပဲအဲ့တော့ဆရာတော်ဘုရားကြီးကြွပါဘုရားကြွပါဘုရားဆိုတော့ စီရတော်ဝိုင်းမှာဆုံးမစာပဲလေဟုတ်အဲလောက်ဥစဉ်နေဝိုင်းမှာတို့ဆုံးစာနေပြီဒါတကရကမှာဘောင်းတော်ခေါင်းတို့အပိဿအလူနေတဲ့ကောင်တွေပြည်စုံနေလို့ပြောရတာပဲဘုန်းကြီးတို့ကဒီစီရတော်ဖခင်ကြီးရဲ့လက်အောင်မှာဒါရှက်ဝါလောက်နေထိုင်မှုတော့စီရတော်ဖခင်ကြီးရဲ့အကြောင်းတော့ပြည်ပြုံဆုံးသိတယ် သူမသင်ငန်းရှိရင်နှစ်စုံပဲမျက်နာတို့ဖို့យ៉ាងတပည့်မရှိဘူးခြင်းဆက်ဖို့យ៉ាងခရင်မရှိဘူးဖနကလည်းတာယာဖနပဲတဏ္ဍာထောင်းကြောတာအုတ်ချုပ်တာဆုံးခံတာထွက်လိုက်သေးတယ်အဲ့တော့တပည့်ဆိုလို့ရှိရင်လည်းသူ့ရေလေးသင်းမိုက်ဟာသူ့တပည့်ပဲ now ည쟁္စက်ခံณีจ่ามาณีเหลกเจ้าดูเจ้าหน้าดิโกเตอะไอ้สารเต็นเนอะအခါมาสาเยผู้ยังดะขုံนี้ดิชีดาบ่สะเวอะอสีดิโลแบบตัวก็เอริขုံนี้นักขုံโกตั้นสีพี่รอญ่าจ่ามาตะคะเรไอ้โย่ตู่มาตีตั่นกะเร็นซอว่าเลยไม่ศีอยู่ ချင်းဆောင်သလိုရှိရင်လည်းဟိုကပါဒီကပါเนี่ยအဲ့ဒီချင်းဆောင်သုပ်လေးเนี่ยပဲဖြစ်တယ်။နောက်ဆရာတော်ဘုရားကြီးကတို့อ่ะတပည့်တန်ခါကိုလည်းပဲတထောင်လောက်သူကအုပ်ချုပ်တယ်။เจ้าသူเจ้าသားတွေကိုလည်း3000လောက်သူကအုပ်ချုပ်ပြီးတော့စာသင်ပေးတယ်။ဘာကြောင့်เจ้าသူเจ้าသားတွေကိုသူကစာသင်ပေးတလေဆိုလို့ရှိရင် တဘဲတွေကိုတဲ့သူကဘယ်လိုဆုံးမရတလဲဆိုလို့ရှိရင်မင်းတို့တဲ့ဒီအကြောင်းသူចောင်းသားတွေကိုတို့ကစာသင်ပြေးလို့ရှိရင်သူတို့ဟာတာသနာတော်နဲ့မဝေးဘူးကြည့်အသက်ကြီးလာလို့ရှိရင်တာသနာတော်မျက်ကိုချင့်မျက်နုတဲ့စိတ်ဖြစ်ပင်ရဲ့နောက်တို့ကစာသင်ပြေးထားတဲ့အတော့ကြောင့်သူတို့ကတို့တဘဲတွေအဖြစ်နဲ့တည်ရှိတဲ့နေ ဒါဆိုရင်လေတို့သာသနာပြုရတဲ့အခါမှာခမည်းတရာကျွန်တော်အစိတ်နဲ့သာသနာမပြုရတော့ဘူးတဲ့ခမည်းတရာကျွန်တော်အစိတ်ဆိုတာကတော့ငါကဘာကူဆိုလို့သလဲဆိုလို့ရှိတယ်တရားရက္ခမတွေကိုချော့ပြီးတော့တို့อ่ะအောက်ကျုပ်ပေါင်းသိမ်းပြီးတော့သာသနာမပြုရတော့ဘူးလို့တော့ဆိုလိုပါတယ်သာသနာမပြုရဘူးလို့ဆိုလိုပါတယ် တခါလည်းရန်ဖုန်ကြီးတော့ကိုရင်လေးဘဝပေါ့ဆရာတော်ကြီးကူတဲ့အရာနှိပ်ပေးမယ်နင်းပေးမယ်ဆိုပြီးတော့သွားလျှောက်တခါမှသူ့အနှိပ်မခံဘူးတခါမှဟိုးဖြည့်တာမခံဘူးသူရှိတဲ့ထညက်ကလေးတွေပေးပြီးတော့ကဲထညက်ကလေးယူသွားကြပါငါမညောင်းတတ်ပါဘူးခ။သူညောင်းတော့ညောင်းမှာပေါ့နော် သို့တော်လည်းပဲတဂရကမ္မဘောတော်ကောင်းတို့ဒီကိုယ်ရင်ဤဋ္ဌိက္ခံဒီဥစင်ဤဋ္ဌိက္ခံဆိုလို့ရှိရင်တကယ်တကယ်တဲ့စီးကားဤဖောက်ဖြစ်တဲ့အခါမှာအေးယူရတာခက်မယ်အာနာတဲ့စိတ်ဖြစ်မှာဆိုလို့မှဒုဟားတယ်တခါမှတပဲ့တပန်းဤရဲ့ဟုတ်ဖြစ်တာကို့တဲ့အခံငယ်ဘူးဘူးတဲ့ဤတာတသနာတော်မှာ ဆရာတ <speaking>, ေ Although, such such slavery, obesity, ာ်တ ང་ တော်ရှင်မြတ်ဒီ့အလူနဲတဲ့တန်တော်ရှင်မြတ်ဒီ့အများကြီးရှိပါတယ်ဒါစားတဲ့နိုင်ကဆရာတော်တွေကတော့ဒီလိုမြားကြပါတယ်တို့တေငားဆိုလို့ရှိရင်လဲဖြစ်သလိုပဲအစားအသောက်ဆိုလို့ရှိရင်လဲဖြစ်သလိုပဲတို့ဒီထိုင်ရတာပါပဲအရင်ခက်တောင်းကတော့ပိုးတောင်းဆင်းရဲတည်ဒါဆိုရှယ်လစ်ခက်ဆိုတော့အခုခက်ကတော့တဲ့အတော်ပြည့်စုံညပါဗျ ကဲယောကီပေါံသတော်ကောင်းတို့တယ်ပစ္စည်းလေးပါးတို့၌ဟောရှားရာ ਨੇ ျောင်ရဲခြင်းမိမိ ਨੇ တဲ့ရာ ਨੇ ျောင်ရဲခြင်းအရှင်းပြည်သလိုတင့်တော်သလိုျောင်ရဲခြင်းဆိုပြီးတော့တန်တုတ်ထီတရားတဲ့12ပါးရှိရေတဲ့နောက်အရှင်းပုံရမထင်မြတ်သည် မိမိကိုယ်တိုင်ကလည်းဝိဝေကတရားဝိဝေကတရားတို့နဲ့ပြည့်စုံတော်မူတဲ့ကဲ့သို့တခြားသောတပ ệt ာဝကတို့ကိုလည်းဝိဝေကတရားတို့နဲ့ပြည့်စုံအောင်ဆုံးမသွန်သင်တတ်ပါ၏တဲ့ဝိဝေကတရားဆိုတာက၃မှာရှိတယ်နဗတ်တိကာယဝိဝေကတဲ့နာဗတ်နဲ့စိတ်တ วิวิกะนဘာ၃ကဥပရိဝိဝေကကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကဝိဝေကတရား၃ပါးအဲ့တော့ကာယဝိဝေကဆိုတာကအရှင်းပုံနှမထည်မြတ်သည်တန်ကအများကြီးနဲ့သူရောမနေဘူးတဘာတဲ့ပဲသူနေတယ်တဘာတဲ့ပဲနေတော်မူပါတယ် ါကိုကာယဝိဝေကလို့ခေါ်ရတယ်စိတ်ဓာတ်ဝိဝေကဆိုတာကရူပ3ပါးအရူပ3ပါးတမပ7ပါလို့ခေါ်တယ်ဒီတမပ7ပါတို့ ਨੇ ပြည်စုံတော်မူသည်အတွက်ရှင်ပုံနှံမထည်မြတ်သည်တည်းဒီတမပ7ပါတို့ ਨੇ နေတော်မူတယ် ဒါကိုယောဂီပန်းတော်ကောင်တို့စိတ်တမှုပီကလို့ခေါ်ရတယ်။ဥပရိဝီဝီကအရေ။ဒါကြတော့နိဗ္ဗာန်ကိုဥပရိလို့ခေါ်ရတယ်။အရှင်ပုံနာမထေမြတ်ဒီတဲ့။သူတယောက်တည်းနေတဲ့အခါဘာလို့နေတယ်လဲ။နိဗ္ဗာန်ချမ်းသာကိုသူအာရုံပြုနေတယ်လို့ပြောရတယ်။ အဲ့တော့ကာယဝိဝေကစိတ်တာဝိဝေကဥပရိဝိဝေကတဂရကမအပေါင်းသရောကောင်းတူတွေတာပညာရှိသရောကောင်းကြီးတွေရတဲ့ဒီဝိဝေကတရားတွေနဲ့နေတော်မူကြတယ်အခုတဂရကမတို့ဒီဘယ်လေယင်ကြည့်ပေါ့ကိုဗစ်ကာလမှာသူမြအိမ်လေသွားမလေရဒီပြင်မြို့တွေလေသွားမလေပတ်နိုင် အဲ့ဒီကဲတော့မဏိရမသွားရတာကိုပဲတစ်ခါတည်းပြင်းလိုက်တာဆင်းရလိုက်တာနဲ့အောင်းမိန်နေကြတာ။ဘာကြောင့်လဲဆိုလို့ရှိရင်အများအပြန့်လူသားတွေဟာအပေါင်းအဖော်လေးတွေနဲ့သူကပေါင်းသင်းပြီးတော့နေရမှသူကပျော်စရာကောင်းတယ်လို့ထင်နေကြတာ။တချို့ဆိုလို့ရှိရင်ကြည့်ပေါ့အိမ်မတစ်ယောက်တည်းရှိဟာဟာဟူလေဖုံဆက်လိုက်ဒီလေဖုံဆက်လိုက် ကိ i, e oh. ုယ်လူနဲ့လှည့်စကားပြောလိုက်ဒီလူနဲ့လှည့်စကားပြောလိုက် ਨੇ ဟောကာယဝိဝေကမနေနိုင်ရဘူးတဲ့ကာယဝိဝေက ਨੇ မနေနိုင်ကြဘူးတကယ်တကယ်ကြာတော့ယောဂီပေါင်းသတော်ကောင်းတို့တယောက်แท้နေတတ်လို့ရှိရင်အင်မတန်မှငြိမ်ချမ်းတယ်တယောက်แท้နေတတ်လို့ရှိရင်အင်မတန်မှချမ်းသာတယ်ဘာဖြစ်တို့လဲဆိုလို့ရှိရင်ကိုယ်စိတ်နဲ့ကိုယ်ကို ไหนอยากหนียาไปซะโหลชีต um no? ู้สิทธิ์อโลไล่ยาตาเนี่ยโกอโลมาจ่ဖြည့်ยาตาเนี่ยตู้จี བྱ ံတော့လဲပဲတမျိုးตူก็လဲကိုจีတမျိုးနေมาเนาะถ้าจังกายาวิเวกก็เตี่ยวแท้หนีတတ်อ่องจูดาပါเตี่ยวแท้หนีနိုင်อ่องလေลิจင်ถาပါ ဆယ်န <os> ှီးခင်မောဘလောက်ပဲဖြစ်ပါလေပြောပြောတဏိ ಚಾರ ယင်ကတော့ယောဂီပုံတော်កောင်းတို့သူကမခွဲယင်ကိုယ်ကခွဲရမှာပဲကိုယ်ကမခွဲယင်သူကခွဲသွားမှာပါပဲကြည့်သူကခွဲလို့ကိုယ်ကတယောက်เท่จันနေပြီးဆိုจ้ะสุတယောက်เท่มณีตัดๆไอ้ตัวเจ้าดีปกขอฮะ down lu miao lu lu a si lu lu anao lu lu ho toa ya ma lu lu di toa ya ma lu lu ne kana ma ngai no te yao the ni pi lo le chin tha de poku ya do pyatana ma si u tha jao si dong ga sat ja min yi de so lo si a de ayue ji la de kha ma dai do pi do di ne de de lu ma ni do မိဘကြီးတွေနဲ့တည်းသူတို့မနေတော့ဓမ္မယုတ်အပေါ်တတ်သူတဲ့ပြီးတော့ကြောက်တယ်။မြမဝိဟာရတရား၄ပါးတို့ကိုပွားများပြီးတော့နေတော့လေတဲ့။အေး၊သူလိုအပ်တဲ့အခါကြမှာတာလည်းယင်သူရဲတပည့်တယောက်ကနေပြီးတော့လိုအပ်တာလေးတွေကိုတည်းစီမံဆောင်ရွက်သွားတယ်။ဒါကြောင့် အတ္တအယဝကြီးလာလို့ရှင်တော့တယောက်တည်းနေထအောင်လေ့ကျင့်တာ။ဟိုဈာမာရေမကောင်းမှုဆိုရင်တော့တမျိုးပေါ့နော်ယောဂီတို့။အတ္တအယဝကြီးလာပြီဆိုလို့ရှိရင်တယောက်တည်းနေပါတဲ့။ကာယဝိဝေကအပဲ။နောက်စိတ်တဝိဝေကဆိုတာကသောဒောဂပြောခဲ့ပြီးပါပြီ။ရူပသန်၄ပါးအရူပသန်၄ပါး။ တမာပ17ပါရတဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ဒီတမာပ17တွေเนี่ยသူတို့နေကြတာဟာပေါ့အဲ့တော့ယောဂီတို့ဘုန်းကြီးတို့ကြတော့တမာပ17မရတော့စိတ်ဓာတ်ဝိဝေကဖြစ်အောင်ဘလို့နေမလဲဖေယျဟောစိတ်ဓာတ်ဝိဝေကဖြစ်အောင်ဆိုလို့ရှိရင်တမာဋိ ਨੇ နေရတယ်တမာဋိ ਨੇ နေရတယ်တမာဋိကလည်းမရဘူးဖေယျဆိုရင် တမာရရအောင်နေရတယ်ကဲခေါင်းကြီးတို့ဆိုလို့ရှိရင်ဒါဆိုကြပါစို့ဒါအသက်62နှစ်ရောက်တဲ့အချိန်ကစပြီးတော့ဒီညဆိုလို့ရှိရင်နိုးတယ်နိုင်ကြည့်လို့ရှိရင်တစ်ခါတည်းရလက်နှစ်ချက်လောက်ပေါ့နိုးတယ်ဒီလိုနိုးတဲ့အချိန်မှာ ลูกก็ตะคาะได้ไปชื่นๆลั่นๆเนี่ยไปไอ้ยีวะนี่เติบป้องษามาไปตะเกะเลไอ้ยีวะนี่ตามาไปนายีกี้တော့လည်းไปอซอยีရှိသေးတယ်အဲ့တော့ဘာလုပ်ရသလဲเมตตาปูနေရတယ်ไอ้เย็นတဲ့ไปเมตตาปูစိတ်ကလေးတွေကငြိမ့်တော့အဲ့တော့เมตตาปูနေတဲ့ตะกาเปียนไอ้เปียวเกสาမရှိဦးเปียวကလေးสิ တခပြန်လို့လားတခမေတ္တာပြန်ဖို့ပြန်အိတ်ကြောသွားတာပဲမေတ္တာပို့တဲ့ခံပါလေတဲ့ဘုန်းကြီးကဒီတခရက္ခမရိရဲ့နာမည်리고ပါတဲ့ဆူဆူပြီးတော့မေတ္တာပို့တဲ့ခါကြတော့တခရက္ခမရိရဲ့နာမည်리고လေတဲ့သိမမိတော့ဘူးတချို့ဆိုလို့ရှိရင်အလှရှင်စရင်มาကြည့်ပေါ့เนาะ ဒီစုံရဲက၅တွဲလောက်ပါမှာစုံတွဲ၅တွဲအပြင်မြီးတွေက၃လေးယောက်လောက်ပါမယ်အဲ့ဒီနာမည်တွေကိုဖုန်းကြီးရနာမည်ခေါ်ခေါ်ပြီးတော့မေတ္တာပို့ရခါကြတော့သူ့နာမည်တွေအားလုံးဖုန်းကြီးရနေတယ် တရှိထင်ရှားပုံကိုယ်တွေကိုတော့နာမည်တွေရတာမဟုတ်ဘူးတည်ပြီးသားပုံကိုယ်တွေတော့ဘုန်းကြီးゃနာမည်တွေရနေတာဘာကြောင့်တည်ပြီးသားပုံကိုယ်တွေနာမည်တွေမမိတာလေရတာလေဆိုရင်သရွန်းနာမည်တွေခေါ်ခေါ်ပြီးတော့အမြဝီတဲ့ခါကြတော့ဒါလေးတွေကိုပါတွဲပြီးတော့မှတ်ထားဉာဏ်တဲ့ပုံကိုယ်တွေမှတ်တာပို့တော့အဲ့တော့နာမည်ဘာတဲ့အဲ့ဒါအကုန်လုံးဤပါးကိုရာနေ က نده ကြီးလ uh ာလို့ရှင်တာလောက်ပါမယ်ဒါလေးကျင် Gamma ပဲဗာလေးကျင် Gamma ဆိုလို့ရှင်သူတတိလေးကျင် Gamma ပဲတတိလေးကျင် Gamma ပဲဘောင်းကြီးဆိုလို့ရှင်စာရီမှတ်ရတာကတံမျိုးเนาะအခုဘောင်းကြီးတရားဟောတဲ့ဒကာဒကာမတွေကိုအကြောင်းအရာဒီရောလုံောက်တိရောအများကြီးပဲသို့တော်ဒါတွေကိုအလွတ်ရနေတယ် မမိအောင်မှတ်ထားတယ်အဲ့တော့စာရီမှတ်ရတာကတမျိုးဒီနာမရီခေါ်ခေါ်ပြီးမေတ္တာပို့တော့နာမရီလည်းမမိတော့ဘူးမဟာသမယတုတ်တိရွတ်လိုက်တခါတည်းရန်လည်းပဋ္ဌာန်းတိရွတ်လိုက်ရင်ဟောအဲ့ဒါကြီးလာပြီဆိုလို့ရှိရင်အဲ့လူကတိတ်မပြောတော့အဲ့လူမပြောတဲ့အခါမှာကိုက ဘာဝနာတရားတွေ ਨੇ နေတရရယ်အမြဲတမ်းကြီးလည်းပဲတရားမရှိနိုင်ဘူးပရီလေးယောတခါယောလိုက်မေတ္တာပို့တခါပို့လိုက်ပရိတ်တော်မှာပဲဟိုဟာလေးဖဲ့ယောလိုက်ဒီဟာလေးဖဲ့ယောလိုက်နေစလို့ရှိရင်စာရီလည်းမမေ့တော့ဘူးဒီလေးကြင်ခါဟာဘာတော့တို့อ่ะအခုခေတ်စကားနဲ့ပြောရမှာဆိုရှင်ကိုယ်မှာမဝင်တော့ဘူးပေါ်တော့ စိတ်တဝိဝေကတမာရိရရင်သူကမမေ့ဘူးတမာရိရဖို့ရံတော့ကလဲလေဝရိယထားပြီးတော့တတိနဲ့မှတ်နေရတယ်ဝရိယထားပြီးတတိနဲ့မှတ်နေရတယ်ဒါကြောင့်စိတ်တဝိဝေက ਨੇ လေကိုကနေနေအောင်စူးစမ်းရမယ်ကိုเนထိုက်တန်တဲ့စိတ်တဝိဝေကပေါ့ဥပရိဝိဝေကဥပရိဝိဝေကကြတော့ယောဂီဘုံတော်ကောင်တော့ နိဗ္ဗာန်ကိုသူအာရုံပြုတ်နေတာဒါကတော့ရဟန္တာရှင်မြတ်ဒီတာနိဗ္ဗာန်ကိုအာရုံပြုတ်နေကြတာပေါ့ယောဂီတို့ကြာတော့လည်းပဲနိဗ္ဗာန်ကိုအာရုံပြုတ်နိုင်မယ်ဖုန်ကြီးတို့လည်းပဲပဲနိဗ္ဗာန်ကိုအာရုံပြုတ်နိုင်မယ်အဲ့တော့ဖုန်ကြီးတို့ရဲ့နိဗ္ဗာန်ဆိုတာကတော့တဲ့စိတ်ကိုအေးအောင်ထားပြီးတော့စိတ်ကိုငြိမ်အောင်နေတတ်နိုင်တဲ့ညာစိတ်ကိုအေးအောင်ထား နိုင်သည်မျက်စိတ်ကိုလေးငြိမ်အောင်ထားရတယ်ဒါဆုလို့ရှိရင်လေးတဲ့ကိုရောစိတ်ပါငြိမ်သွားပါလိမ့်မယ်တဲ့ကဲအရှင်ပုံနာမထေမြတ်သည်ကိုတိုင်းငါလည်းကာယဝိဝေကစိတ်တာဝိဝေကဥပရိဝိဝေကတရားတို့နင်းပြီဆုံးมาပြီဤတပိသာဝကတို့ကိုလည်း ဝိဝေကတရားသုံးပါးတို့နှင့်ပြည့်စုံအောင်ဆုံးမသွန်သင်တတ်ပါ၏တဲ့။ဒါယောဂီတို့သာသနာတော်မြတ်ကြီးကိုကြီးညိုတတ်ဖို့ရန်အတွက်သာသနာဝန်ဆောင်ရဟန်းတံဃာတော်ရှင်မြတ်တို့ကိုကြီးညိုတတ်ဖို့ရန်အတွက်ဟောပေးခြင်းဖြစ်ပါလေ။အနက်ပြန်ကြရင်တော့တန်တက်က၅မျိုးအစရှိသည့်တို့ကိုဆက်လေပြီး ဟုတ်ကြပြီးတော်မှာဖြစ်ပါလေ။ဣဒံပိတံကိယတနပนิดံဣเตနာတ္သိသီနာဒုဝတိဟောတုဣဒံပိတံကိအယံပိဧဝတံကောဤအရိယတံခါတော်အရှင်မြတ်တို့သည်ဟူသောတံခယရဏသီသာလျင် ပဏိတံလောကီရတနာအဖျားပြဒုထဲ့မုံမြတ်သောယတနာနှစ်တစေယမြာနုစေယယရနာအစေတို့ဖြစ်ပါပေတော့ဤဧတေနာတစေနာဤဒုနှုတ်တံဖော်ထုတ်ပြန်၍ဟောမှစွာဆိုလိုက်ရသောဝစီသာပနာမကုသိုလ်ကံစေရနာကြောင့်ဒီတုံမကံ มุญิญินญะเนตะกวาเตียนาปะริตังอะป้องตะรอกองทุกขะทุกข์โหติโกไสณผาจำมาฉันตาจินชีจะกงทีหอตุขนตุสินเสมะตุยภิจะบาสิกงตะดีตะตุ သာဓုသာဓုယနေ့หลุรังทาจะတော့อลุฌิญญาโกอติเปปะเหมเตมวินิฌิญญะဖြစ်ตอฑายกาจิอุคเขนอองญะเนฑายิกามาจิดออีอีตันมิตาสุอะปังตรองกองโตกะ အာယုံစွာနေစွာအလှတော်စတိတို့အတွက်တသိန်းချတုကိုဆက်ကလှူဒန်းထားကြပါလေအလှအမကြီးဒေါ်ဦးနဲ့မောင်နှမများဟဲ့ဟုမျိုးရှャပြီနေမှဒေတာထွက်ကုန်များဖြစ်သည့်အာလူ ကိုဖီတက်အစရှိသည်တို့ကိုပေးပူလူဒန်းထားကြပါလေ။ပါကင်ကြီးဥပိုလ်စင်မိခင်ကြီးဒေါခင်မေတို့ကိုယေစု၍ဒေါတင်ကြီးတင်တော်ကြီးစံမိသားစုတာကေတမြို့နယ်မှကိုဝိအလူတော်အတွဲ300ကျက် ဓမ္မပူဇာအလိ damn, ု့တော <huh ်အတွ no ဲ9000ကျက်ဥချစ်ကိုကိုဒေါ်ဝင်းဝင်းမသမောင်ခမောင်မောင်တက်စင်ထက်မိသားစုရန်ကုန်မြို့မှာအွန်လိုင်းတရားပွဲအတွဲ9000ကျက်မနွယ်နွယ်စုနေပြီတော့ နဝကမ္မတ um ္တောင်းခ um ျက်ဆက်ကလူဒံထားကြပါလေတဲ့ကဲအလုံးလော့အုပ်လေးတွေချပြီးတော့လိုက်ဆိုကြရအောင်အိမာယဓမ္မာနုဓမ္မပฏิပတ္တိယဘုဒ္ဓံပူဇီမိ ဣမာယဓမ္မနုဓမ္မပฏิပတ္တိယာဓမ္မနုဓမ္မပฏิပတ္တိယာဓမ္မံပုသိမိဣမာယဓမ္မနုဓမ္မပฏิပတ္တိယာဓမ္မံပုသိမိ ယနေ့ယခုပြုလုပ်ရသောကုဒေကစေရနာတုချောင်းခရတပိတော်တို့သည်ဆင်းရခတိချုပ်ငြိယာအမှန်မြတ်နိဗ္ဗာန်ကိုလည်မြန်စွာ မြမပြူရာပါလူကုံဤအရှင်ဖယပြူပြိုသမျာကုတုကံစေရနာတုဤအဖို့ဘာခကိုအမိအဖဆေယာသမအသထား၍ 36ဘောကျင်လေက no ြကုန်တော်လူနာဗျမဓာတဝါတို့အား၎င်းငရေတနိယမမင်းအား၎င်းနတ်တို့တနိတကြမင်းအား၎င်းခြေမိတနိ အသောယမင်းတို့အား၎င်းအထုအဖြစ်괴လအနေ이사ရောက်ခဲ့ကြတော်ထာယကာကြီးဥဒ္ဓမထာယိကာမကြီးတော်ညာတမီးဖြစ်သူ မခင်ထွေဟေဟုမျိုးတို့အား၎င်းကွေလာအနေိသယောက်ခေကြတော်ဓာယကာជីဘူဖုစင်ဓာယိကမာជីဒုခင်မီတို့အား၎င်းအမျာအမျာ ဘိဝိင္င့ပါကုန်ဤအမြရာကြွ၍နတ်၌ဖြစ်တော်အစအစအဝိအထေဘုံနံဘိမ္မာဥယင်ဤခံနတရထအတုံးအဆောင်များတို့ကို

chiếu đô mu gia ba công lo ta trụ ta trụ ta trụ cứ đó em nhá em nhá em nhá chiếu mu ba công lo ta trụ ta trừ

आ လုံးเตียนาปริตอบองตรอกองโตติโกสัยณผาจ้ามาชันตาสวาဖြင့်ဤဘဝဤခန္ဓာမဆောင်မိအလိုရှိအတောင့်တအသောမယ်ညာဘုံညာတို့ဖြင့်နိဗ္ဗာန်ကိုလိုရင်းများစွာမြဲပေါပြုနိုင်ကြမြဲမောပြုနိုင်ကြပါစေ